down the money bar. Now you go, lift all your weight and bar. A job we go, move, me back with me, shimmy, me be young woman, funny. Joe go down and y'all go back in the loop. Hold to a room down with me. And you got half your money. Who does that need your money? You never did a sound really loud. ยูมารังมาบ่เนาะหลุมမျိုးตัวมงยาเบิกก็ถอดแต่ยวนชื่อเอ้ยบ่เนาะดีบะแกนเบิกถอดก็ยวนชื่อดีจ้ายตองเบิกก็ยวนชื่อบ่เนาะดําแมยวนเนี่ยก็นุ่มมาว่ามาตูบะแกนยวนเนี่ยดีจ้ายตองยวนเนี่ยตูบ่เนาะอยู่ซ้าแจ่ดีจังอ่ะแล้วไม่ตูซะกูไอ้ไหลลีลาบ่อดิก็ว่าตัวโกลงแม่မျိုးมาลงลงไม่เอาเลยเหมียวเลยจะจําบ่ติชาลีลาไปลงไปถ่าล่ะบาเช่ครับ ပြန်ပွဲမှာကိုကူကူတော့ငါဆူရမယ်အဲ့လိုမျိုးရွရွချက်တယ်ယူမန်ထားတော့မရှိပါဘူးချင်းမပြောင်းဆိုဒီနှစ်ကပြန်ပွဲဝင်လဲအရင်များဖြစ်တယ်ပြီးတော့အကုန်လုံးကလည်းလုံးဝအရင်မိုက်တယ်တစုံနဲ့စုံပြီးတော့ကိုတဘောကြိုက်ဘူးစုံနေလဲအများကြီးရှက်ဖြစ်တယ်ကိုကူကူတော့မရည်မှန်းထားပါဘူးဒီနှစ်ကတကယ်ပါလားတော့ ညီမတော့ကျိုင်းတုံကိုစားပြုနေနေမိရင်ဒီဘက်2024လေးမှာဝင်ရောက်ရှင်ပြိုင်နေနန်တစ်ဖြစ်ပါရှင့်တော့ဖိုက်ပါရှင့်ဟိုကတော့ဖိုက်ဖယ်ရွေးပြီးတော့မှအထက်ရမှာပေါ့နော်ဒါဘတ်တယောက်ကိုပဲထည့်ယူရပါရှင့်အထက်ဟုတ်ဟောဟုတ်ကဲ့ဟုတ်ဒီဝစ်ဆောင်လေးကတော့ပေါ့နော်အဲ့ဒီအဓိကတော့ဒီကျိုင်းတုံရဲ့ဟန်ဒ်မိတ်ပေါ့နော်ဒီကျိုင်းတုံယွန်းတောင်းနေရတဲ့နာမည်ကြီးရဲ့လေယွ
ို့ပေါ့နော်ကို့လာတော့ကြတော့အရင်နေ့ကလုတ်ခဲ့သူရဲ့ဒီဇိုင်းနာကြီးကြည့်လိုက်ခါမှာတိုင်းတိုင်းကြီးလုတ်တာများတယ်ပေါ့နော်အဲကြောင့်ဒီနေ့တော့တိုင်းသားကိုမလုတ်ချင်ဘူးပေါ့နောက်ပြကိုကကြသူဟန်မိတ်လို့ရဝါသနာပါတယ်အဲကြောင့်ကျွန်တော်တို့ကျင်းတုံယွန်းယွန်းကိုလုတ်မယ်ဆိုပြီးတော့ဒီယွန်းတောင်းကိုပေါ့နော်လုတ်ခဲ့တာပါဟုတ်ဟန်မိတ်ကတော့ဒူးဒူးခြားခြားတော့ပေါ့နော်ဒါကတော့ဒီဟန်မိတ်ပိုင်းမှာကျတော့ကျွန်တော်ကအရင်ကတည်းကလုတ်နေကြတာပေါ့နော်ကို့တက်ကအရန်ကြီးခက်ခဲရတော့မရှိဘူးအဓိကတော့ကို့ပိုင်းနဲ့ပညာပိုင်းနဲ့ဆိုင်ရတဲ့ဟိုပဲအဓိကလုတ်ပေးခဲ့တာဖြစ်တော့အရန်တော့မခက်ခဲတော့ဟုတ်အဲသူရမယ်ဆိုတာထဲပေါ့နော်အကောင်းဆုံးလုတ်ပေးတာပေါ့ဘာလို့ဟိုမျိုးဒီသူ့ရဲ့ပုံတွေထွက်လာတဲ့ခါမှာလဲအကုန်လုံးကအားပေးကြရဲဆိုတော့ဒါငါလုတ်ထားလေးအဲပေါ့နော်လက်ခံကြရဲပေါ့နော်အဲ့လိုမျိုးတွေ့ပေါ့ဘာလို့ဒီနေ့ကကျတော့အဲပြိုင်ပွဲဝင်နေရ60အဲ50ကျော်ရှိရဲလေ50ကျော်ရှိရဲဆိုတော့ဒါသူ့ရဖို့ဆိုတာကအများကြီးကြမှာမလွယ်ဘူးလေအဲကြသူ့ကတော့မမှန်ပါဘူးဒါပေမဲ့အဓိကတော့အကောင်းဆုံးပေါ့နော်ကိုလုတ်ပေးနိုင်တာကိုလုတ်ပေးခဲ့တာပါရှင်ဟုတ်ဒီဝစ်စုံလေးကညီမမမရှိလမ်းလျှောက်ပြီးတယ်ဝစ်စုံလေးမပို့လာခင်နဲ့ဝစ်စုံလေးမြင်လျာသဘောကျရတယ်ဝစ်ရှင်နဲ့ဘာဖြစ်လို့ဆိုညီမမှန်တမ်းပြောရင်ဟိုဒီဇိုင်နာလျှောက်ဝစ်စားဆိုရင်လည်းကြီးများတယ်တိုင်းကောက်ကဝယ်ဝစ်ထားတဲ့ဝစ်စားတောင်မှကြီးများတယ်ထင်မှာပါတယ်ကိုကဆိုဒါပေမဲ့ဒါလေးကိုမြင်တော့မမလျှောက်ပြီးပုံပို့လာတယ်အော်ကြိုက်တယ်ဘောသဘောကျတယ်မမရေးမြင်ရှင်နေပြီအဲ့လိုမျိုးစိတ်လေးတော့ဖြစ်တယ်ရှင်အဓိကတော့ပေါ့နော်သူ့ကိုအဲ့တဲ့ချိန်မှာသူ့ရဲ့ဟိုပေါ့အချိုးစားကိုကြည့်ပေါ့သူနဲ့ဘေဟာလိုက်ဖက်လဲကြည့်ရပေါ့နော်ကြည့်ပြီးတော့မှဒီယွန်းနေတဲ့ဟိုမှာဒီကျိုင်းတုံရကြဒီဟိုပေါ့ဒီအဖြူနဲ့အရွှေနဲ့အနဲ့ပေါ့နော်အဓိကအဲ့ဒါကိုတော့ချားရောင်နေရှိရတယ်ဒါလေးဆိုရင်သူကသူ့ရှင်းရှင်းလေးပေါ့နော်သူ့ခန္ဓာကိုလည်းပုံမယ်ပေါ့ဆိုပုံစံလေးရွေးပေးထားပါပေါ့နော်အဓိကဒီနေ့ကကြတော့သူ့ကိုနည်းနည်းသူ့ပုံစံလေးလည်းလိုမျိုးချစ်စရာလေးဆိုတော့ဒီအနဲ့အလုတ်ပေါ့အမျိုးလေးဘက်ကိုချုပ်မယ်ဆိုပြီးတော့အဲ့လိုလေးဖန်တီးထားပါဟုတ်ဟုတ်အဲဒါကြတော့ဟိုပါတောင်းနေနဲ့ကွန်းအစ်တွေပေါ့နော်အဲ့ဒါယွန်းတဲ့မှာကြတော့သူကတောင်းနေတို့အဲ့လိုယွန်းတောင်းနေတို့ယွန်းကွန်းအစ်တွေတို့စွန်းအုပ်တွေလည်းထွက်တယ်ပေါ့နော်ဒါမဲ့စွန်းအုပ်တွေကကြတော့ဟိုပါအဓိကတော့ဒီပကံဘက်မှာသုံးတာများရဲ့ပေါ့နော်ဒီကျိုင်းတုံဘက်မှာကြတော့ဒီယွန်းတောင်းကအဓိကထားပြီးတော့ထွက်တာပေါ့နော်ကျိုင်းတုံယွန်းတောင်းဆိုအရန်နာမည်ကြီးရဲ့အဲ့တော့ကြောင့်ဒီယွန်းတောင်းကိုအဓိကထားခြင်းတဲ့အတွက်ယွန်းကွန်းအစ်တို့ယွန်းတောင်းတို့သုံးတယ်ပေါ့နော်ပြီးရင်သူ့မှာပါတဲ့ဒီသူတို့ရဲ့ကျိုင်းတုံအမသာဒီလိုအယုတ်ကလေးတွေပေါ့နော်ဒီလိုအယုတ်ကလေးရာကြတော့အဲ့တောင်းအဲ့ယွန်းတောင်းကျိုင်းတုံယွန်းမှာမှအဲ့လိုလေးတွေပါလာအော်အချားထဲပေါ့နော်အဲ့လိုဖောင်းကြွားရုပ်ကလေးပေါ့နော်ပါလာဆိုတော့အဲ့ရအဲ့ treatment လေးကိုယူပြီးချုပ်ထားတာပါရှင်မဟုတ်ပါဘူးရှင်ဟာအဲ့ပေါ့ကိုကလေမျိုးတစ်မျိုးကိုချုပ်တော့မယ်ဆိုရင်မျိုးရဲ့အကြောင်းကိုပေါ့နော်အစုံလေးလေ့လာရတယ်ကိုကယွန်းကိုလုံးမယ်ဆိုရင်တော့မှပေါ့နော်ယွန်းနဲ့ပတ်သက်တဲ့စာအုပ်တွေလေ့လာရတယ်ကျုံမတော်မှာပေါ့နော်ဒီလိုမျိုးသူကမုံရဘက်ကထွက်တဲ့ယွန်းရှိတယ်အဲ့ဒီပေါ့နော်ဒီပကံဘက်ထွက်ကယွန်းရှိတယ်ဒီကျိုင်းတုံဘက်ကယွန်းရှိရပေါ့နော်ဒါမဲ့ယွန်းရဲ့ကနှုတ်မှာကမတူပကံယွန်းနဲ့ဒီကျိုင်းတုံယွန်းရဲ့သူပေါ့နော်ယူဆချက်တွေအချင်းကလည်းမတူဆိုတော့ကိုအဲ့ဒါလေးလာပေါ့အဓိကပါဆိုကိုလုံးမဲ့မျိုးမားလို့လို့မရဘူးလေများတဲ့တွေကြောင့်မသေးသေးချာလေးလာပြီးလုပ်ပေးထားတာပါရှင်ဟုတ်အော်ဒီဝတ်ဆောင်ရင်းမြင်တာရောမမကယုံကြည်မှုရှိတယ်ယုံကြည်မှုတရားရကနှုတ်ရှိတယ်မမမရောက်ခင်တောင်မှကိုကဆဆောင်းတော့သူကတင်တဲ့လေးပြင်ဖို့ရှိရပါတော့မမမလာခင်လည်းမမကိုယုံကြည်မှုရှာနေအစ်စေးပဲမမရရင်ကွတိဖြစ်သွားမှာဘာမှစိတ်ပူစရာမရှိဘူးစိတ်ကယုံကြည်မှုအပြည့်ရှိနေဘာမှစိတ်ပူစရာမရှိဘူးချက်ဟုတ်ပါသူကပေါ့နော်ဒီဝစ်ဆောင်ကြတော့ဖစ်တင်ချဖို့အချိန်မရှိဘူးလေသူဒီမှာပြန်ကန့်ဝင်ရတဲ့အတွက်ကြောင့်မလို့
ချုပ်ပြီးပြီးချင်းဒီကိုပို့လိုက်တာပေါ့ပို့ပြီးတော့အတူဒီဓာတ်ပုံအရင်ဆုံးရိုက်ပေါ့နော်ရိုက်တဲ့နေမှာညီမလေးကျွန်တော်အစိမ့်မပူနဲ့အမအပွင့်လေးကြလို့ရှိရင်ကျွန်တော်တွေကအမအလုပ်ရမယ်ပိုင်းနေရှိသေးတယ်အဲကြောင့်မှတခါလဲဝင်လို့ရအဆင်ပြောင်းလုပ်ပေးမယ်ဆိုပြောအဲ့လိုမျိုးပြောခဲ့တာပါရှင်မမကိုတည်ရနဲ့ဆုရခဲ့ဆိုတော့တကယ်တမ်းမန်နိုင်ပြန်ပြောင်းပွဲမှာကိုကူကူတော့ငါဆုရမယ်အဲ့လိုမျိုးရည်ရွယ်ချက်တော့ယူမှန်းထားတော့မရှိပါဘူးချင်းဘာဖြစ်လို့ဆိုတော့ဒီနှစ်ကပြိုင်ပွဲဝင်လည်းအယမ်းများဖြစ်တယ်ပြီးတော့အကုန်လုံးကလည်းလုံးဝအယမ်းမိုက်တယ်တစုံနဲ့ဆိုရင်ပြီးတော့ကိုယ်သဘောကျရုပ်စုံနေလည်းအများကြီးရှိရဖြစ်တယ်ကိုကူကူတော့မယူမှန်းထားပါဘူးဒီနှစ်ကတကယ်ပါအဲ့ဒါတော့ဆုရတော့ပြောမယ်ဆိုရင်တော့ဟိုကဲက2018မင်းဘူးကရမင်းဘူးတုန်းကလည်းတခါရ2019မှာလည်းတခါရအဲ2020မှာတော့ top 5ပဲပါတာဗောလေအဲ့တုန်းကလည်းအဲ့နောက်နှစ်ကပြန်ထက်ရပါဗောနော်ဒီနေ့ကတော့တော်တော်များများတော့အဲ့လိုမျိုးစုကတော့တစ်ခုပါမှာလို့အမြင်မှန်းကြဗောနော်ကိုကစုရရမရတဲ့ဝစ်စုံတော့ကတော့ပြောတာတမျိုးတမျိုးအဲ့လိုလုပ်ရရင်ကိုပျော်နေရဆိုတော့အဲ့တော့ကြောင့်မှစုရရလည်းကောင်းတာဗောလေဟုတ်တယ်ရှင်ခုနကဒီကဝစ်ခင်ခဲ့ရဗောနော်ညလေးဝစ်ပြီးတော့ဒါထိုင်လို့မရဘူးတော့အဲ့တူကခုနကတိုင်းလက်သွားရမမလေးလို့တိုင်းလက်သွားချင်တာဒိုင်းလည်းမလို့သွားမလဲဆိုအမနောက်တော့မှဂရက်တီထားနေစီနောက်တော့မှပွဲမတက်ခင်အမတ်တရားလုံးဝဂရက်ထားပါတိုင်းလက်သွားချင်တာစကက်ရှစ်လို့မရပါဘူးပြီးတော့ထိုင်လို့လုံးဝမရထိုင်လို့လုံးဝအလားပြတ်မှာဆိုလို့လုံးဝပွဲမတက်ခင်အချိန်ဒီနေ့နိုင်လောက်မရရခဲ့အမတ်တရားပါရှင်ဟုတ်ကဲ့ပါโอเคရှင်နောက်လာခုနှစ်နှစ်ပေါ့နော်နန်းတို့ဖိုင်နယ်ရှိပါတယ်ရန်ကုန်မှာပါရှင်နန်းကိုအများကြီးအားပေးကြပါအောင်လို့နန်းကလည်းဒီထက်အများကြီးပို့ပြီးစူးစမ်းပေးမယ်လို့ပြောချင်ပါတယ်ရှင်ဆက်စပ်အားတင်ပါတယ်ရှင်